Okay မင်္ဂလာပါကျွန်တော်တို့ serious computer ကနေပြန်လဲကြိုဆိုပါရစေဟုတ်ပြီကျွန်တော်တို့ str.format နည်းနဲ့ format ရိုက်တဲ့နည်းကိုသွားမယ် string တွေကိုဟုတ်ပြီနော်ကဲဆိုဒီပုံစံကိုကျွန်တော်ပြန်ရေးမယ်ဒီဟာပဲပြန်ထွက်မှာနော် prn ဒီ print result ကအတူတူပဲရေးသားပုံရေးသားနည်းပြောင်းတယ်အဲ့ဆိုဘာလို့မင်းအဲ့လာလေအစုံသင်းနေရတယ်မဟုတ်ဘူး code ဆိုတာဘာရှင်းအဟောင်းနဲ့ရေးထားတဲ့ code တွေရှိတယ်အဲ့ဒါ maintain လုပ်ရမယ့်အခြေအနေတွေရှိရနော်သူရဲ့ရေးသားပုံရေးသားနည်းဒီဘာ percentage sign မသုံးပါအောင်သုံးလဲဆိုရင် curly brace ကိုသုံးတယ်ဟုတ်နော် curly brace သုံးပြီးတော့ .2f ကဲပြီးမှသူ့ရဲ့ curly brace ထဲအစိပ်ပိုင်းတွေကိုတစ်စင်ချင်းရှင်းပြမယ်လောလောဆယ်ရေးသားပုံရေးသားနေတာရေးလိုက်သူဒီ quotation ထဲမှာကို format ရိုက်မယ်ဟော curly brace နဲ့ထည့်ပြီးတော့ဘာသုံးမလဲဆိုတော့ format ကိုသုံးမယ်ဟုတ်နော်သူရဲ့ Str.format method ကိုသုံးမယ်သူဒီ method ကြီးဖြစ်တယ် method ကြီးဖြစ်တာသူ့ကိုကြတော့ဘယ်လိုရှုမြင်ရမလဲဆိုရင် parameter တို့ argument တို့အနေနဲ့ရှုမြင်ရမယ်ကျွန်တော်ထည့်မယ့်ဟာဒီပါလဲဆို 1.2345 ဒါပဲ print ထုတ်လိုက်ရင်သူဒီပါပဲထွက်မလဲဆိုရင် 1.23 ပဲဘာဖြစ်လို့လဲ floating point ကိုနှလုံးသားဖြတ်တာ okay နောက်တော့ဒီကောင်ကိုလည်း curly brace ပုံစံနဲ့ပြန်ထုတ်မယ် control c control v ဟုတ်ပြီနော်ကဲထူးခြားချက်ကဒီမှာဒီကောင်ဒီ %s လို့သုံးတယ်ဒီမှာကျွန်တော်တို့မသုံးဘူးဟုတ်ပြီနော်ဒီ curly brace ကပို့ပြီးတော့ powerful ဖြစ်လိမ့်မယ်ရှင်ကြည့်မယ်ဆိုရင်အဲ့ဒါတွေကျွန်တော်တို့အတွေ့အကြုံကြတော့လကောဒီလေ့ကျင့်ခန်းမှာလည်းတော့ထပ်ပြီးတော့ပြအောင်ပါပဲဟုတ်နော်ဒီကောင်နဲ့ဒီကောင်ဘယ်ကောင်အဆင်ပြေလဲဆိုတော့ပို့ပြီးတော့ပြဟုတ်ပြီအဲ့ထဲမှာကျွန်တော်က country ရပြီ%d ဒီမှာဘာမှမထည့်ဘူး curly brace ပဲထည့်လိုက်တယ်ဘာစလုံးမှမညွန်သေးဘူးသူကဒီလို position ပဲဒါလည်း position ပဲလေပထမဆုံးဟာဒီ country နဲ့လာချေတယ်ဒုတိယဟာဒီ divide နဲ့လာချေခုလဲလိုပဲ curly brace ဒီပထမ curly brace ဒီဒါနဲ့လာချေမယ်ဒုတိယ curly brace ဒီဒါနဲ့လာချေမယ် okay မင်းနော်ဟုတ်ပြီကဲတော့နောက်တစ်ကြောင်း control c dictionary mapping ပုံစံဟုတ်နော် dictionary data ကိုသူဘယ်လို mapping လုပ်လဲ control v ဒါပဲကျွန်တော်တို့ဒီဘာသုံးဘူးလို့ percentage sign မသုံးဘူး okay ဖြတ်သူ့နေရာဘယ်လိုအစားထိုးမလဲဆို curly brace နီးစနစ်ကိုအစားထိုးမယ်sorry ကျွန်တော်ဒီမှာတစ်ချက်ကြံသွားတယ်ပြင်တဲ့အချိန်မှာကျွန်တော်ဒီမှာတစ်ချက်ကြံသွားတယ် sorry နော်သတိထားပြီနော် dot ပါနော် format ကျွန်တော်တို့ method ဒီပါနော် dot format method ကိုကျွန်တော်တို့သုံးနေတာဟုတ်ပြီနော်ကျွန်တော်တို့ဒီ format method ကိုသုံးမယ်သူ parameter တွေဒါပဲထည့်မယ် control c control v ဟောကျွန်တော်နားလဲလွယ်အောင်လို့ဒါကားလေးဖြုတ်ပြလိုက်တာနော်ဒါဖြုတ်တယ်ဒါထည့်တယ် okay နောက်တစ်ကြောင်းမှာလည်းလိုပဲဒါလေးဖြုတ်မယ်ဟုတ်ပြီနော်percentage sign ကတော့တကယ်ကြပြန်ခြံလို့ရပါဒီမှာကျကျွန်တော်ဗာထည့်မလဲစေကဲအစားထိုးမယ် dot format ဒီမှာတော့နည်းနည်းပြင်ရရှိရခဏဆောင်ပြီ dot f4 amity format dot format ဒီထဲမှာကျွန်တော်ဘာကိုညွှန်းပါလဲ dictionary ကိုလှမ်းညွှန်းပါ position ကိုသတိထားမယ်နော် position ကိုသတိထားမယ် control v သူကတော့ dictionary key နဲ့လှမ်းညွှန်းတယ်တွေ့လား language ဒီမှာလဲလို့ပဲသူ key နဲ့လှမ်းညွှန်းပါဒါ dictionary key ဒါဒီ key ဒီကောင် value ဒီကောင် key ဒီကောင် value ဟုတ်ပြီကျွန်တော်ဒီနားမှာ key value ညွှန်းမယ်ဒီ curly brace မှာ dictionary key ညွှန်းတယ်ဘာသုံးလဲဆို square bracket ကိုသုံးတယ်ဟုတ်ပြီနော် square bracket ကိုသုံးတယ်နော် control c ဒီဘက်က language နဲ့လှမ်းညွှန်းပေးရေးသားဝင်ရေးသားနေကွာဟာတာလေးကိုရေးနေကျွန်တော်ရေးပြနေတော့လေးလာပေးနောက်ကလည်းလိုက်ရေးပေးဟုတ်ပြီနော်ခဏရက်ပြီးရေးလိုက်ကြည့်လိုက်နားမလည်ကြည့်လိုက်ဒီအချိန်လေးဆိုကျွန်တော်တို့ဘာဖြစ်မလဲ error တက်လိုက်ပါ sorry ဒီကောင်ဖြုံမယ်ဒီကတော့ replay မှန်မယ်ဗျာကျွန်တော်ဒီနားချထားတဲ့အောင်ဒါနဲ့ replay လုပ်တယ်ဒီနားချထားတယ်ဒါနဲ့ replay အခုပြနေတဲ့ statement လေးတစ်ကြောင်းနှစ်ကြောင်းတာမသိတာတကယ် program ရေးတဲ့ချိန်ဆိုတာဘယ်ကောင်အားတာလဲဆိုသိတာတယ်ဟုတ်ပြီနော်ဟုတ်ကဲ့မလားဟုတ်ပြီဒီဘက်က number ဒီပါထည့်ပြရမလား square bracket ထည့်ပြရမယ်ထူးခြားချက်တစ်ခါလဲဒီမှာမြင်နေတွေ့မလားနောက်ကကျွန်တော်တို့ညွှန်းမဲ့replacement လုပ်မရသေး dictionary data type ဆိုရင်ကျွန်တော်တို့ဒီဘာတွေလုပ်ပြရအောင်လဲဆိုရင်သူဒီ square bracket သုံးတယ်သူဒီ parenthesis ကိုသုံးတယ် key ညွှန်းတဲ့ချိန်နောက်တစ်ခုသူ့မှာတစ်ခုထူးခြားတယ် position လေးထည့်ပြ0ဟုတ်နော်ဘာဖြစ်လို့0ထည့်လာဆိုတာပြီးမှအသေးစိတ်ရှင်းပြရင်နားလဲဘာဖြစ်လို့လဲဆိုဒီမှာကျွန်တော်တို့က parameter ဒီ position နဲ့ခင်ဗျာဒီမှာတစ်ခုတည်းထည့်တာတစ်ခုတည်းရဲ့ parameter သူဒီ0နေရာမှာရှိတယ်ဒီကောင်နေဒီလဲ0နေရာမှာရှိတယ်တကယ်ဆိုဒီကောင်ရဲ့နေရာဒီ1ပုံမှန်ဆိုဒီကောင်ပြီးရင်ဒီကောင်လာမှာဆို1ဖြစ်မှာဒါပေမဲ့ဒီကောင်ကျွန်တော်တို့ဒီတစ်ခုတည်း data တစ်ခုတည်းကိုလှမ်းညွှန်းနေတာဖြစ်တယ်ဒီမှာ0ပဲထားတယ် okay အကုန်လုံး run ကြည့်လိုက်မယ်ဒါကနားမလည်တဲ့ခဏထားပြီးရင်ကျွန်တော်တို့အသေးစိတ်သွားမယ်ရေးသားဝင်ရေးသားနေကွာခြားချက်ကိုကျွန်တော်ပြချင်တာ okay အားလုံးဒါတွေပဲထွက်မှာဒီမှာ3မျိုးထွက်တယ်ဒီမှာ2မျိုးပဲရေးပြ2မျိုးထွက်တယ်ဟုတ်တယ် our country မြန်မာ has မြန်မာအစားထိုးတယ်ပြီးရင်တော့002ဒီမှာကြည့်တစ်ချက်ကြည့်မယ်ကျွန်တော်တစ်ချက်လိုသွားတယ်ဟာဒီမှာ002ဖြစ်တယ်သူ့ကိုလည်း002လို့ format ရိုက်ခြင်းတပဆိုရင်ဒီနားမှာကျွန်တော်တို့ဖူးကော်လန်ခံပြီးတော့ဒီနားမှာ .2f သူ့ကိုလည်းလိုပဲ width အကျယ်ကဘယ်လောက်တော့ရှေ့မှာ0ခံမယ်အကျယ်3လုံးခံမယ်
ပြီးရင်ဘာလဲဆို decimal number ပုံစံ okay နော်ပြန် run ကြည့်မယ်ဒီမှာသတိထားတော့နောက်ဆုံးကြောင်းနော်ကျွန်တော်ဗာ format နဲ့တော့ curly brace format နဲ့ okay run မကြည့် okay error တက်တယ်ရတယ်အခါ error တစ်ချက်ကြည့်တာကျွန်တော်တစ်ချက်ဟိုရေးတဲ့နေရာမှာသွားဟုတ်ပြီနော် error တစ်ချက်ကြည့်မယ်ကျွန်တော်တို့ကနေရာလွဲသွားလို့ unsupported format string နဲ့ pasted to disk format format ပုံစံမင်း format ချတဲ့ပုံစံမှားနေသူနီးစနစ်လေးရှိရလေကျွန်တော်တို့အကျယ်ရှင်းပြမယ်ဘာမှားလဲဆိုရင်တော့ full column ဒီနောက်တော့ချတာတကယ်ကြဒီကောင်ဒီတန်ဖိုးကိုထဲမဲ့တန်ဖိုးဒီနောက်ကကောင် full column နောက်ကမှာကျွန်တော်တို့ကိုလိုတဲ့ပညာကိုလိုတဲ့ format ရိုက်တဲ့နီးစနစ်တွေကြည့်မယ် run module okay run လိုက်တယ်လေ00ကိုတပုံစံနဲ့ပြန်ထွက်တယ် statement တွေတူတယ်နောက် f string နဲ့ရေးလဲဒီပုံစံပဲထွက်မှာ f string ကိစ္စနောက်မှလာမယ်လောလောဆယ်ဒီတိုင်းနားလဲရပြီ okay မနော် okay ကဲဆိုတော့နောက်တစ်ခေါက်သင်ခန်းစာမှာဒီကောင်ရဲ့ဖွဲ့စည်းတိစောက်ပုံကိုလေ့လာမယ် okay thank you ဗျ